มิงลาวะส่งชื่อยูทูบชาแนลกันเนี่ยเปลี่ยนเลยจู่ๆไล่ปาร์เลยดิฉันขับเปลี่ยนไปมาก็รอดโอเมคอนมิวสิกกูเซ็คขันยาเย่บลูลักษณะรีขันใจยานไหนเลยสุราเนี่ยตาตามิมิรีกูบลูกาเกมเลยสุราวะกูไม่พิบวังเกเรยามาเนี่ยอปาวินกับปาจัลวามานั่นเนี่ยพี่รอมาพิบาร์เลยดิฉันมากาเกวซีรีเลยทุลุงนั่งเงยดูกูไม่บาร์เรสกาเลยวีซ่าอสินสินเปลี่ยนเลยเกวาร์เลยโอเมคอนวาเรียนสุราก็รอดမျိုးပြေစာပြောင်းလဲမှုတွေအစစ်အစစ်လှုပ်ဆောင်ထားတဲ့ကိုဗစ်မျိုးစိတ်သစ်တစ်မျိုးဖြစ်ပြီးကိုကန် access တွေကိုအကောင်းဆုံးရှောင်တိမ်နိုင်ပွဲရှိပါတယ်။ဒီ Omicron မျိုးစိတ်ကြောင့်ကိုဗစ်ကိုအရင်တုန်းကမျိုးစိတ်တွေကူးစက်ခံရတာထက်ပိုပြီးပြင်းပြထန်ထန်ခံစားရနိုင်လားဆိုတာနဲ့ပိုပြင်းထန်လားဆိုတာကိုအတိအကျမသိရသေးပါဘူး။ကူးစက်နှုန်းပိုမြန်လားဆိုတာကိုတည်တည်ချာချာသိနိုင်ဖို့အချိန်နှစ်ပတ်လောက်တော့စောင့်ကြည့်လေ့လာရအောင်ပါဖြစ်ပါတယ်။အခုနောက်ဆုံးထွက်ရှိခဲ့တဲ့ Omicron variant ကူးစက်ခံရသူတွေမှာလက္ခဏာမပြတာမျိုးရှိနိုင်တယ်လို့ညီညီကြောင့်မဟုတ်တဲ့လက္ခဏာတွေကိုလည်းတွေ့ရှိရပါတယ်။လက်ရှိအထိတွေ့ရှိထားရတဲ့လက္ခဏာတွေကတော့ရောဂါပိုကူးစက်ခံရသူတွေမှာလေကြောင်းကရတာ၊နာတာမျိုး၊အရင်ပင်ပန်းနေတာ၊ခြေကုံလက်ပန်းကျနေတာမျိုးခံစားရနိုင်ပြီးအောက်ဆီဂျင်တအားကျသွားတာမျိုးတော့အခုထိမတွေ့ရှိရသေးပါဘူး။ Omicron ကူးစက်ခံရသူတွေမှာအနံ့ပြောက်တာအရသာပြတ်တာမျိုးမရှိပါဘူးလူကြီးနဲ့ကလေးတွေရဲ့ကိုယ်ခံအတုံပြောင်းပုံချင်းကွာတာကြောင့်လက္ခဏာခံစားရတာတွေယောဂပြည့်ထန်မှုတွေကွာခြားတာတော့ရှိနိုင်ပါတယ်ဒါဆိုမိဘတွေအနေနဲ့မေးစရာရှိနေနိုင်တာကအခုနောက်ဆုံးထွက်ရှိလာတဲ့ Omicron မျိုးစိတ်ကရောကလေးတွေကိုကူးစက်နိုင်လားကူးစက်ခံရရင်ရောပိုပြီးပြင်းထန်နိုင်လားဆိုတာတွေဖြစ်မဲ့တင်ပါတယ်ဒီဖြေကိုတိတိကျကျမသိရသေးပေမဲ့ဒီ virus ကလည်း covid virus အမျိုးအစားဖြစ်တာကြောင့်ကလေးတွေကိုကူးစက်နိုင်ခြင်းရှိပါတယ်။ဒီ virus ကမျိုးပြေစာပြောင်းလဲမှုများစွာလှုပ်ထားတဲ့အတွက်လူကြီးကိုယ်ခံအားကိုယ်တော်ကောင်းကောင်းရှောင်တိမ်နိုင်ပါတယ်။ဒါကြောင့်ကိုယ်ခံအားဖွံ့ဖြိုးဆဲဖြစ်တဲ့ baby လေးတွေမှာဆိုရင်ရောဂါကူးစက်နိုင်ခြင်းကပုံမှန်ထက်ပိုများနေနိုင်ပြီးကိုယ်ခံအားကခူးခံနိုင်စွမ်းလဲနည်းနိုင်ပါတယ်လို့မှတ်ချက်ပြုထားကြပါတယ်။ပိုတိကျအောင်တော့ဆက်လက်လေ့လာရအောင်ပါဖြစ်ပါတယ်။တတမီမီတွေကိုအိုမီကရွန်ကနေကောက်ွယ်ဖို့အကောင်းဆုံးနည်းလမ်းကတော့ဗိုင်းရပ်စ်နဲ့ထိတွေ့မှုကိုလျှော့ချဖို့ပါ။ဒီတော့အိုမီကရွန်ကူးစက်ခံရတာမျိုးမဖြစ်စေဖို့ဆိုရင်ဒီအချက်လေးတွေကိုတေချာလေးဂရုစိုက်ပေးဖို့လိုပါမယ်။ပစက်နဲ့နှာခေါင်းစည်းကိုမက်စ်တေချာတက်ဆင်ပြီးကောက်ွယ်ပါ။မက်စ်ချုပ်ပြီးတိုင်းအပြင်ကပြန်လာတိုင်းအရာဝတ္ထုတစ်ခုခုကိုကင်တွယ်ပြီးတိုင်းလက်ကိုရေနဲ့ဆက်ပြာသုံးပြီးတေချာတန့်ဆင်ပါ။လူစုလူဝေးရှောင်ပါ။လေဝင်လေရွက်မကောင်းတဲ့နေရာတွေကိုရှောင်ပါတကားတွေတရင်မောက်တွေကိုဖွင့်ထားပါလေဝင်လေထက်ကောင်းအောင်ဂရုစိုက်ပါလက်ကိုမကြခဏစီကြောပါအေးဝဝအိပ်ဖြစ်အောင်ဂရုစိုက်ပါကိုယ်လက်လှူရှားမှုလေးတွေလှုပ်ခိုင်းပါအဟာရပြည့်ဝမျှတာအောင်ကြွေပါကာကွယ်ဆေးထိုးလို့ရတဲ့အသက်အရွယ်ရပြီဆိုရင်ကာကွယ်ဆေးထိုးပေးထားပါအခုပြောခဲ့တဲ့အချက်လေးတွေကိုတေချာဂရုစိုက်လှုပ်ဆောင်ပေးပြီးတသားမိမိတွေကိုအိုမီကရွန်ကနေကာကွယ်ပေးလိုက်ပါလို့တိုက်တွန်းချင်ပါတယ်။ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။